ပရိသတ်များအလုံးမင်္ဂလာပါရှင်ဘဝဆိုပါမာချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါရစေဒီကနေ့ပရိသတ်တွေအတွက်တင်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်း၆ရည်ကတော့စစ်တနေ KNL တ ित्व ပြကတ်မှုလေးချိန်မှာစစ်တဘကစနဲ့ဦးတည်ဆုံတဲ့ဆိုတဲ့သတင်း KNU ခရင်းမျိုးသားစီယောလအခမ်းခရင်းမျိုးသားနှုတ်မြောင်ရထမလို့ KNL တည်ရင်ရှင်နေအာနာသိစစ်ကောင်းစီတက်တို့ကြောင့်တိုက်ပွဲဖြစ်ပွား အင်းစိ245ရကွယ်မှာဒလတ်နဲ့ဦးရွှေပြည်သားဆရကွယ်အဥရှိုးရမှု nga u ပြစ်ဒဏ်ခံရတဲ့တဲ့အစားရတဲ့တဲ့ခြားရတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်စစ်တဲ့နဲ့ KNL ထိတွေ့ပြစ်ခတ်မှုလေးချိန်မှာစစ်တဲ့ဘက်ကဆနေဦးတည်ဆုံးတဲ့ဆိုတဲ့တဲ့ခြားရလေးကိုပထမဆုံးတင်ဆက်ပေးမှာဖြစ်ပါတယ်ရှင် မုံမြို့နယ်ထဲမှာစစ်တပ်နေခင်းအမျိုးသားလူမျိုးရေးတက်မတော် KNLF တို့ကြောင့်ပြီးခဲ့တဲ့ရက်ပိုင်းအတွင်းကတ희့ပစ်ခတ်မှုလေ့ကျင့်ဖြစ်ပွားခဲ့ရာစစ်တပ်ဘက်ကအကြံဖို့တရားဝင်စနအုံးသိဆုံးသွားခဲ့တယ်လို့ KNU ကတရားဝင်ထုတ်ပြန်ခဲ့ပါတယ် KNU ကရင်ပြည်သူ့စစ်ရုံးအုပ်ချုပ်နယ်မြေခလဲလူထုခရိုင် မုံညိုနယ်ထဲမှာဖြစ်ပွားခဲ့တာပါပြီးခဲ့တဲ့ဩဂတ်လ၁၀ရက်မနေ့၉ရက်နေ့က KNU ကလယ်လူထုညောင်လေးပင်ခရိုင်မုံညိုနယ်အတွင်းရှိတဲဘောနယ်ကရင်မြေရဲ့ခြေရွာမှာ KNLE တပ်မတော်ကတရုတ်ကတရုတ်ရွှေ့ရှင်းတဲ့ဇေကောင်စီတပ်တို့ခြားထီတွေ့ပစ်ခတ်မှုတစ်ကြိမ်ဖြစ်ပွားခဲ့ပါတယ်။အဲဒီနောက်မနေ့၁၀ရက်နေ့မနက်ချိန်မှာတော့တဲဘောနယ်ကရင်မြေရဲ့ခြေရွာကခြားမှာပဲနောက်ထပ်တစ်ကြိမ်ဖြစ်ပွားခဲ့ပြီးထီတွေ့ပစ်ခတ်မှုနှစ်ကြိမ်တွင်မှာဇေကောင်စီဘက်ကကိုဦးတေဆုံကဲကထိခိုက်ဒဏ်ရာရရှိတဲ့စေရင်ကိုအတည်ပြုလို့မရသေးပါဘူး။ ဘူးလို့ထုတ်ပြန်ကြမှာဖော်ပြထားပါရယ်အဒီ டை ပွဲမှာ KNL တရင်ရှင်းဘက်ကတော့ထိခိုက်မှုမရှိဘူးလို့ KNU ကဆိုထားပါရယ်ဒါအပြင်ဖြီးခဲ့တဲ့ orchestra 6ရက်နေညနေ၄နာရီကျော်ချိန်မှာ KNL တရင်ရှင်းနေဈေးကောင်းစီတက်တို့ကြောင့်ကျိုးပင်ဆိုင်ဈေးကောင်းစီစကံမှာ တီထွေပြကတ်မှုတစ်ကြိမ်ဖြစ်ွားခဲ့ရာစေကောင်းစီဘက်ကတအုသေးဆုံးတယ်လို့အော်ကက်စတာ9ရက်နေညနေနေ့တိုင်းကြောချိန်ထက်မှလည်းငါပြောတော့ဂျီဝါနီမှလည်းတီထွေပြကတ်မှုတစ်ကြိမ်ဖြစ်ခဲ့ပြီးစေကောင်းစီဘက်ကအရာကံဖို့တအုနဲ့တသားတအုသေးဆုံးသွားခဲ့တယ်လို့ KN နဲ့ထုတ်ပြန်ကြဲရသည်ရပါပါရှင် ဆလဘီတင်ဆက်ပေးမတဲ့တဲ့ချင်းချောင်းရလေးကတော ल ल ့ KNUK ကရင်မျိုးသားစီအုံးလောက်ခန်းကရင်မျိုးသားလူမျိုးရဲ့တမ်းမတော် KNLA တရင်ရှင်နေအာနာသိန်းစစ်ကောင်းစီတက်တို့အကြာတိုက်ပွဲဖြစ်ပွားတဲ့တဲ့ချင်းချောင်းရလေးကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်ရှင် ဩဂုတ်လ10ရက်နေ့2022ခုနှစ် KNU ဘို့ဩဂုတ်လ10ရက်နေ့နနက်9:00ချိန်မှာ KNU ကျင်းမြို့သားစီယုံစီမံအုပ်ချုပ်ရေးအမည်ညောင်လေးပင်ခရိုင်မုံရွနယ်တွင်ရှိတဲ့ဘောနယ်ကရင်မြည့်ရဲ့ချိရောချင်းကရင်မျိုးသားလူမျိုးရဲ့တမတော် KNLE တယင်းရှင်နဲ့အာနာသိန်းချမ်းပတ်စေကောင်းစီတက်တို့ကြောင့်ထိတွေ့ပစ်ခတ်မှုတစ်ကြိမ်ဖြစ်ပွားခဲ့ပါရ နနယ်စယ်90မိနစ်ချိန်မှာနောက်တစ်ချိန်ထပ်မံတီးတွဲပြက္ခတ်မှုဖြစ်ွားခဲ့ပါတယ်။တီးတွဲပြက္ခတ်မှုနှစ်ချိန်အတွင်းမှာအာနာသိန်းချက်ဘက်စစ်ကောင်စီဘက်မှကိုဦးသေဆုံးပြီးထိခိုက်ဒဏ်ရာဆီဒီဆင်းရုံမူအတီးပြွေမရသေးတော့လေကရင်မျိုးသားလူမျိုးရေးတမတော် KNL တရင်ရှင်းဘက်မှမူမြေတိထိခိုက်ဒဏ်ရာတ송တရားများရှိခြင်းမရှိဘဲဩကစလာ6ရက်ညနေ4နာရီခွဲချိန်မှာကရင်မျိုးသားလူမျိုးရေးတမတော် KNL တရင်ရှင်းတဲ့အာနာသိန်းချက်ဘက်စစ်ကောင်စီတက်တော့ကြာ ကျောမေစိအာနာသိန်းဂျာဘက်စစ်ကောင်စီတက်စကံမှာထီထွေပြစ်ခတ်မှုတစ်ခြင်းဖြစ်ပွားခဲ့ပြီးအာနာသိန်းဂျာဘက်စစ်ကောင်စီတက်မှာတအူတည်ဆုံခဲ့ပါတယ်။ဩဂတ်စ်လာ9ရက်ညနေ4:00မိနစ်နဲ့30မိနစ်ချိန်မှာ KNU ကရင်မျိုးသားစီအောင်စီမံအုပ်ချုပ်နယ်မြေညောင်လေးပင်ခရိုင်မုံရွနယ်တွင်ရှိငပြောတော်ကြီးွာအနီးတစ်ဝိုက်မှာကရင်မျိုးသားလူမျိုးရေးတမလို့ KNL တရင်ရှင်နေအာနာသိန်းဂျာဘက်စစ်ကောင်စီတက်တို့ကြောင့်ထီထွေပြစ်ခတ်မှုတစ်ခြင်းဖြစ်ပွားခဲ့ပြီး အနာဒိံကျမဆက်ကောင်စီတက်မှအရာခံမှုတအူးနဲ့တတာတအူးစုစုပေါင်း၄ဦးတည်စုံခဲ့ပါရဲ့ချင်းဆက်လက်ပြီးတင်ဆက်ပေးမတဲ့တင်ဆောင်ရာကတော့အင်းစိန်၁၄၅ရပ်ကွက်မှာဒလတ်၂ဦးရွှေပြည်သာ၁ရပ်ကွက်အုတ်ရှိုးရီမှု၅ဦးပြစ်ဒတ်ခံရတဲ့တင်ဆောင်ရာလေးကိုဆက်လက်တင်ဆက်ပေးချင်ပါရဲ့ချင်းအင်းစိန်မြို့နယ်၁၄၅ရပ်ကွက်မြေအိမ်ရလန်သွင်းနေနေအရန်မီသက်ကောင်းဆောင်နိုင်လင်းထွန်းကောလိုင်မင်းထွန်းတနက်၅ရက်ပြစ်ခံခံရနေရာမှာတည်ဆောင်နိုင်ပြီးတဦးထံရရသွားကြောင်းသိရပါရဲ့ ဩဂုတ်လ29ရက်နေ့ဒီကနေ့မနက်9:30ခန်းကရန်ကုန်တိုင်းဒေသကြီးအင်းစိန်မြို့နယ်အမှတ်455မြေအိမ်ယာလမ်းတွေနှင့်တွင်ပြစ်ခတ်မှုဖြစ်ခဲ့ကြောင်းသိရပါတယ်။ပြစ်ခတ်ခံရသူမှာစေကောင်းစီတပ်ဖွဲ့ဝင်များအားပအဝင်ကူညီနေသူဖြစ်ပြီးဆိုင်ကယ်ဖျန်းခြင်း၊အဲ့စင်းဆစ်ဆင်းခြင်းတို့မှတကြစွာပအဝင်သူတဟူဟုတရားပြည်ကူမုံများသူလို့လည်းသိရပါတယ်။ ထို့ပြင်ကိုဇေယားနှင့်ဖက်စီခန်ရမှုမှာအ धिक ကြားခဲ့သူဖြစ်ပြီးရခင်လာပိုင်းတွင်ကအခြေဤသို့အသေးလေးဆိုသူပြစ်ခတ်ခံရပြီးနောက်အရာရှိကိုရိုင်းကိုရိုင်းမင်းထုံးအားမင်းတိထားနေတော်ဟုအသိပေးထားပြီးဖြစ်ကြောင်းသိရပြီးထိုစဉ်ကထွက်ပြေးတင်ဆောင်ခဲ့နေရတဲ့လူအများစုကမတ်ချက်ပြွားရတယ်။ယင်းနေ့ပြစ်ခတ်ခံရမှုမှာလိုင်မင်းထုံးဆိုသူအားနေအိမ်၌တပည့်တဦးနှင့်ကပြင်းနေစဉ်အမည်မသိအဖွဲတစ်ခုမှမင်းသေးစံမင်းသေးစံဟုဆိုကာတနပ်ဖြင့်ငါးချက်ပြစ်ခတ်ပြီး အနည်းရှိသူဤတစ်ပယ်တဦးသည်လည်းပအောင်ထိမှန်တရားရရှိခဲ့ပါတယ်။70ဆမိနစ်ခန်းမှာအရေးပေါ်ကားများလာရောက်ဆောင်သားပြေးပြောင်းတရားပြီ။လိုင်မင်းတို့ဆိုသူအမှန်တကယ်တေးဆောင်ရင်းရှိမရှိကိုတော့အတည်မပြူနိုင်သေးပါဘူး။ရွှေပြည်သားမြို့နယ်ဆယ်ရပ်ပွဲမှာရမှန်နေညာကလည်းပေါက်ွဲမှုနှစ်နေအခန့်ဖြစ်ပွားခဲ့ပြီးအौချုပ်ရင်းမှုလေးဟူထိခိုက်တရားရရသွားပါတယ်။ထိခိုက်တရားရရှိမှုတေးဆောင်မှုကိုအတည်မပြူနိုင်သေးသူများရှိပါတယ်။ဒီကနေ့မနက်ပိုင်းမှာတော့စားကားစားလက်ပါစီတခုပြကခန့်ရခြင်းလည်းဖြစ်ပါတယ်ရှင်။ ဆလပြီးတင်ဆက်ပေးမဲ့တဲ့တဲ့ချင်း၆00ရာကတော့စစ်ကောင်းစီကိုစီအရာအဆုံးဖြတ်ပေးဖို့ပဲကြံတော်ရတယ်လို့ဖြီတဲ့ယွင့်ကြီးဆိုတဲ့တဲ့ချင်း၆00ရာလေးကိုတင်ဆက်ပေးကြပါရဲ့ရှင်စစ်ကောင်းစီကိုစီအရာအဆုံးဖြတ်ပေးဖို့ကြံတော်ရတယ်လို့ဖြီတဲ့ယွင့်ကြီးဦးလွင်ကိုလက်ကားပြောကြားလိုက်ပါတယ်လူမှုမေးသမျှဖြေကြားတဲ့အစီအစဉ်မှာဖြီတဲ့ယွင့်ကြီးဦးလွင်ကိုလက်ကားဆိုခဲ့ပါတယ်အခုနောက်ဆုံးဖန်စီထားတဲ့နိုင်ငံရဲ့အခြေအနေတွေကိုပါ သေးတဲ့စည်ရင်တဲ့ဟာမျိုးအတိဖြစ်လာရဲဆိုတာကကြောက်လို့ရှိရင်တော့စည်ရရဆုံးပြတ်ပြဖို့ပဲခြံတော့တယ်စည်ရင်လေလူလူတိုက်ပွဲခိုင်ခိုင်မာမာပေါက်ဆက်ပြီးတော့ကျွန်တော်တို့ဆောင်ရွက်ဖို့ဖြစ်တယ်လို့ဝန်ကြီးကဆိုပါတယ်လက်ရှိမှာနှွေဦးထွန်လဲရရစည်ရချိန်ပုံးမြင်လာရပြီးစာခစာတက်များအထူးကအကြဆုံးများများလည်းရှိပါတယ်ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်း၆ရာကတော့ရွှေပြည်သားမှာစစ်ကောင်စီလက်အောက်ကဆိုသူအရန်မိသက်ကောင်းဆောင်တာဏတ်ဖြစ်ပြခန့်ရတဲ့သတင်းချောင်းရလေးကိုဆက်လက်တင်ဆက်ပေးကြပါရစေ။ ရှင်ကောတာရွှေပြည်သားမျိုးနဲ့045ရက်ွယ်မြဲ့အင်ရလန်သွင်းနဲ့မှာရှင်နေနေပိုင်းနဲ့ကျမ်းပဲစစ်ကောင်းစီလက်ရောက်ခံမှုဆိုသူအရင်မိသက်ကောင်းဆောင်နိုင်လင်းတို့ကလှိုင်းမင်းထုံးကိုအမြီတိမခွဲမှသက်နေပြစ်ခတ်သွားခဲ့ကြအောင်ဒေသခံများထံမှသိရပါတယ် နန်းငါးချက်ပစ်ခတ်ရတာဒေပြီလာတော့မသိဘူးဇေကောင်စီလက်ပါးစီနဲ့ပောင်းလို့လူမုံများတဲ့လူပါလူဒေတာကန်တကူကလူငယ်ကိုပြောပါတယ်အယံမီသက်ကောင်းဆောင်နိုင်လင်းထုံကလည်းမင်းထုံပါဇေကောင်စီတပ်ဖွဲ့ဝင်များကိုကူညီပေးနေသူဖြစ်ပြီးဆိုင်ကယ်ပန်းစီးခြင်းအဲစင်းစစ်ခြင်းတို့မှာပါဝင်နေသူတကူဖြစ်ကြောင်းလေဒေတာကများပြောပါတယ်အဆိုပါပစ်ခတ်မှုဖြစ်ပြီးနောက်အကြမ်းဖက်ဇေကောင်စီတပ်သားများမှာ၄၅၅ရက်ွယ်တွင်လှည့်လည်စစ်ဆေးမှုများလုပ်ဆောင်နေကြောင်းသိရပါတယ် ကြကမှုကိုမြည်ဒီဖွဲကလုံဆောင်ခဲ့သည့်နှင့်အသေးစိတ်အချက်အလက်များကိုလူငယ်ခေတ်အနေဖြင့်ဆုံး ዘ န်းနေစေဖြစ်ပါသည်ထို့ပြင်ချဲမန်နီဩဂတ်စလာ၁၃ရက်နေ့မှာမောင်ပိုင်းကလည်းရွှေပြည်သားမျိုးနယ်မှာနန်းထအောင်စီစဉ်ရည်ဖြင့်ဇေကောင်စီလောက်ဘန်ရွက်ခွဲအုပ်ချုပ်ရေးမူယုံကိုလက်ပြုံများဖြင့်တိုက်ခိုက်ခဲ့သောရန်ကုန်အာဘန်ဂူလာရီအာမီဖွဲကယနေ့ထုတ်ပြန်ထားပါသည်တိုက်ခိုက်မှုကိုည9နာရီကျော်မှလုံဆောင်ခဲ့ခြင်းဖြစ်ပြီးဆေရွက်ခွဲအုပ်ချုပ်ရေးမူယုံနဲ့9ရွက်ခွဲအုပ်ချုပ်ရေးမူနဲ့ပေါင်းပါများရုံထိုင်ရဓမာယုံကို တိုက်ကြိုက်ကြင်းဖြစ်ကြောင်းသိရပါတယ်။အုံးဆိုပြီးအတန်းနှစ်တန်းတော့ကြရတယ်။တင်းတဲ့တတင်းတော့မကြရသေးဘူး။ထိကြိုက်ထ ਿਆ ရသူတွေရှိတယ်လို့ကြားတယ်လို့အဆိုပါရပ်ကွက်အတွင်းရှိဒေသခံတက္ကူကလူငယ်ခီကူပြောပါတယ်။အဆိုပါမရှင်ကိုပြည်သူ့ကဝေးတက်ဖွဲ့ဝင်တက်ခွဲသုံးတက်စုတင်း ਨੇ ဝမ်ယူဂျီအဖွဲ့တို့မှပူပေါင်းလှဆောင်ခဲ့ပြီးရဲဘော်များအားလုံးပေးကင်းကြောင်းဝမ်ယူဂျီကဆိုပါတယ်ရှင်။တတင်းနေဆမှုကိုခေတာခနာရနာဝင်ပြုပါရှင်။ ဒီကနေ့တင်ဆက်ပေးတဲ့သတင်းစာရတွေကိုကြည်ကျူးနာစဉ်ပြီးကြည်နှားချလိုက်မယ်လို့မျှော်လင့်ပါတယ်အားလုံးကောင်းသောနေ့ရက်လေးကိုပိုင်ဆိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်